အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ရောက်ဝေးသွားခြင်းနဲ့အကြောင်းအရာကတော့ Facebook ပေါ်ကစက်ဝင်စားစရာစတင်သုံးခုအကြောင်းပြောပြသွားမှာဖြစ်ပါတယ်လူတွေတက်မတည်တဲ့ Facebook မှာအမိုက်စား comment ပင်ကိုပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ post ရဲ့ညာတောင်းကအစ30ဆက်ကိုထောက်လိုက်ပါWho can comment on your post ကိုထည့်ပြီးတော့ထောက်လိုက်ပါပြီးတော့နဲ့ profile and page your mention ကိုရွေးလိုက်ပါ profile and page your mention ကိုရွေးလိုက်တာနဲ့ဘယ်သူမှမိမိရဲ့ post တွေကို comment ပေးလို့မရတော့ပါဘူး Facebook နဲ့ Messenger ကိုဘယ်သူမှမသိအောင်ခိုးတုံးနီးဒါမှမဟုတ်မီးစင်းချောင်းနီးကိုပြပြသွားမှာဖြစ်ပါတယ် Facebook တွေကိုဝင်လိုက်ပါပြီးတော့နဲ့ညာတောင်းကအဆက်30ဆက်ကိုထောက်လိုက်ပါပြီးတော့နဲ့ setting တွေကိုဝင်လိုက်ပါမယ် setting တွေကိုဝင်လိုက်တာနဲ့အောက်က active status ကိုဝင်လိုက်ပါပြီးတော့နဲ့ဒါလေးကိုပိတ်ထားလိုက်ပါ turn off ကိုထောက်ပေးလိုက်ပါမယ်ပြီးတော့နဲ့ပြန်ထွက်လိုက်ပါမယ် messenger တွေကိုဝင်လိုက်ပါမယ်ပြီးတော့နဲ့ဘေးတောင်းကအဆက်30ဆက်ကိုထောက်ပြီးတော့ setting တွေကိုဝင်လိုက်ပါမယ်ပြီးတော့နဲ့ဒီထဲမှာပါတဲ့ active status တွေကိုဝင်ပြီးတော့အပေါ်ကဟာကိုပိတ်ပေးရမှာဖြစ်ပါတယ် Messenger ring 3မှာကိုယ်စစ်တိုက်တခြင်းကိုဘယ်လိုမျိုးထားလို့ရမလဲဆိုတော့အကြောင်းပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ fan manager တွေကိုဝင်လိုက်ပါပြီးတော့နဲ့ music တွေကိုဝင်လိုက်ပါမယ်ဒီမှာဆိုရင်ကိုယ်စစ်တိုက်တခြင်းကိုလာပြီးတော့ရွေးပေးရမှာဖြစ်ပါတယ်ဓမ္မဒါလေးကိုယူလိုက်ပါမယ်ဒါလေးကိုအမှန်ချက်ပေးလိုက်မယ်ပြီးတော့နဲ့မိုးကိုထောက်လိုက်ပါမယ်ပြီးတော့နဲ့ဓမ္မကိုပီကိုထောက်လိုက်ပါမယ်ရင်းတုံးထဲမှာတွားပြီးတော့တင်ရမှာဖြစ်ပါတယ်ရနနေပြီးတော့ဓမ္မချက်လိုက်ပါမယ်ဓမ္မရင်းတုံးကိုထောက်လိုက်မယ်ပြီးတော့နဲ့အောက်က pass ကိုထောက်လိုက်ပါမယ်ပြီးရင်ပြန်ထွက်လိုက်ပါမယ်ပြီးတော့နဲ့ messenger လေးတွေကိုပြန်ဝင်လိုက်ပါမယ်ဘေးတောင်းကအဆက်30ဆက်ကိုထောက်လိုက်ပါမယ်ပြီးတော့နဲ့ setting တွေကိုဝင်လိုက်ပါမယ် notification and sound ကိုထောက်လိုက်ပါမယ် ring 3ကိုထောက်လိုက်ပါဒီမှာခုနကကျွန်တော်တို့ထည့်ထားတဲ့ဒီတခြင်းကိုဒီမှာလာပြီးတော့ရေးပေးရုံပါပဲ